အားလုံးပဲမြင်လာပါရှင်ညီမကတော့ City of Oxford College UK ကနေပြီးတော့မှဓာတ်ရိုက်ချင်းမြင့်နဲ့ Double My English Program ကိုလေ့လာသင်ယူနေတဲ့မတ်တူတူတော်ဖြစ်ပါတယ်ဒီ program လေးမှာဘယ်လို module နဲ့သင်ကြားပြီးလဲဘယ်လိုလူမျိုးတက်ရောက်ဖို့တင့်တော်လဲဆိုတဲ့အချက်လက်ချို့ကို sharing လုပ်ပေးသွားမှာဖြစ်ပါတယ်မတို့ဒီ Diploma English Program မှာ module 6ခုနဲ့လေ့လာသင်ယူရမှာဖြစ်ပါတယ် Academic Writing, Reading and Comprehension Curriculum, Grammar Module, Vocabulary Module, Speaking and Presentation နဲ့ Workplace တို့ပဲဖြစ်ပါတယ် Module တစ်ခုချင်းစီကိုကျွမ်းကျင်တက်မြောက်ဖို့ exercise တွေအပြင်မှာညီမတို့ assignment တွေလည်းပါဝင်လုပ်ဆောင်ရမှာဖြစ်ပါတယ်ရှင်ဘယ်လိုလူမျိုးတွေတက်ရောက်တင်နေဆိုလို့ရှိရင်တော့အင်္ဂလိပ်စာ intermediate level အနည်းဆုံးရှိရတဲ့သူတွေနိုင်ငံတကာ community တွေနဲ့အလုပ်လုပ်ချင်တဲ့သူတွေ scholarship လျှောက်ချင်တဲ့သူတွေအပြင်မှာ UK ကနေပြီးတော့မှဓာတ်ရိုက်ချင်းမြင့်နဲ့ Diploma ဘွဲကိုရယူလို့သူတွေအတွက်တက်ရောက်တဲ့သင်တန်းတစ်ခုပဲဖြစ်ပါတယ်ရှင်သင်တန်းကြာမြင့်ခြင်းကတော့အနည်းဆုံး8လကနေပြီးတော့မှတစ်နှစ်ကြာမြင့်မှာဖြစ်ပြီးတော့မှသင်တန်းပြီးဆုံးသွားလို့ရှင်လေကျွန်တော်တို့အင်္ဂလိပ်စာ skill နဲ့ပတ်သက်ပြီးတော့မှ confidence ရှိစွာနဲ့ career life အသီးသီးမှာ professional တယောက်အဖြစ်ရည်တည်သွားနိုင်မှာပဲဖြစ်ပါတယ်ရှင်ဒီချင်းပိုင်းမှာဆိုလို့ရှိရင်လည်းနိုင်ငံတကာအသိမှတ်ပြုအတွေ့အကြုံရှိရဲ့ဒီ cherry ကနေပြီးတော့မှသင်ကြားပေးမှာဖြစ်တဲ့ကြောင့်မို့လို့ဒီ Double My English Program ကိုတက်ရောက်ဖို့အတွက် highly recommend လုပ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်